ဟဲ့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 
ပါလဲဆိုရင်ကျွန်တော်အခုဂေဝါမှာပဲရှိတယ်အဲအကဲစပိန်ကမကောင်းဆိုရင်နောက်တစ်စီးနဲ့လဲမလို့ပေါ့နော်လန်တိုရဲ့ရောက်မှာဒုက္ခတွေရောက်နေမှာဘယ်လိုလဲကျွန်တော်စပိန်စီးတက်တယ်ဟုတ်စတာပါကဲတော့ကြောင့်တငယ်ချင်းတို့ဟိုဘက်မှာသွားစရာတွေအများကြီးရှိတယ်နော်လဲစရာတွေရှိတယ် like it ငယ်ချင်းတို့ဒီနေရာလေးလည်းအရန်လာတယ်နော်နေရာလေးလည်းလာပြောလဲပြောပူလာတော့ပူတယ်ပေါ့နော်ဒါမှလည်းအင်းအဆင်ပြေပါတယ်ဒီလိုလေးပရီလေးကိုအချိန်ပေးနိုင်တဲ့ကိုအတွက်အချိန်ပေးနိုင်တယ်ပေါ့နော်ကြည့်အရန်လာတဲ့နေရာဟုတ်တယ်နော်ဓာတ်ပုံရိုက်ချင်တဲ့လူတွေအတွက်ကွက်တီပဲအရန်လာတယ်ဒီလေးလေးနဲ့တကယ်ရှုခင်းလေးရလည်းအရန်လာတယ်ဓာတ်ပုံအတွက်ကွက်တီပဲ အမလည်းတော့ဘုံလောက်တော့ရိုက်ချင်တယ်တပုံစီရရင်တော့ပါတပုံလောက်ရိုက်ချလိုက်ဦးမယ်ကဲဒီမှာအထဲဝင်တော့မယ်ဆိုတော့တစ်ကက်စ်လေးတစ်ခါပြမယ်နော်တို့တွေကကြက်ကလုံးမယ်စကီရီတီတွေကကြက်ကလုံးမယ်အပိုင်းလေးဖြတ်ပြီးမှကျွန်တော်တို့ကိုပေးမယ်ပြန်ထွက်တက်ခါတော့တတိလေးထားပေါ်တစ်ချက်လောက်တို့ပြန်ဝင်ဝင်ချင်တဲ့လူတွေတစ်ချက်လောက်ပြောပြီးမှသွားဒီမှာတစ်ကက်စ် ပြပြီမှာပဲဝင်ရမယ်အပြန်ထွက်ရင်ကတော့တတိထားပါလူတွေအများကြီးပဲเนาะဒီချိန်မှာမှစလေးတွေတက်ပုံမမေ့ကြနဲ့เนาะအချိန်တွေကတိတ်မကောင်းဒီပန်းချက်မှာဖရားတွေလည်းအများကြီးရှိပါတယ်တကယ်ကို certified ဖြစ်စေတယ်ဗောနော်ဒီနေရာလေးကိုလာရတာတကယ်ကို certified ဖြစ်တယ်နောက်ပြီးတော့ကလေးအမေတွေဗောနော်ကလေးပါတဲ့လူတွေ စပိန်မစီးနိုင်တဲ့လူတွေအဲ့လိုလူလေးတွေပေါ့နော်ကားငါးစီးလို့ရတယ်เนาะဒီမှာစပိန်ငါးလဲရတယ်ကားငါးလဲရတယ်ကိုယ်တဘောပေါ့နော်ဝေါအများကြီးပဲเนาะကြည့်လိုက်ပါအောင်ရှုကင်းနေအများကြီးပဲဓာတ်ပုံလတ်လတ်လေးတွေရိုက်ချင်တဲ့မမတွေအတွက်အရန်အဆင်ပြေတယ်เนาะကဲတစ်ချက်လောက်ရှိုးလိုက်ပါအောင် ဓာတ်ပုံရိုက်ကြိုက်တဲ့ကိုကိုတွေမမတွေဒီမှာဓာတ်ပုံရိုက်လာရိုက်ကြပါဘက်ဂရောင်းတွေရမ်းလာတယ်เนาะလူလဲလဘက်ဂရောင်းလဲလဖြစ်နေလို့တော့ကြာဒုက္ခတွေရောက်နေပဲဒီမှာလာမယ့်လူတွေပေါ့เนาะလာချင်တဲ့လူတွေကိုတစ်ခုလောက်ပြောချင်တယ်ဒီမှာလာရင်ဆော့ဆော့စီးစီးလာပါပါကြောက်လဲဆိုတော့ဒီမှာအေးဒီယာအရန်ကိုကျဲတယ်ပေါ့เนาะလဲမပြီးနိုင်လောင်ကျဲတဲ့အတွက်ကြောင့်ဆော့ဆော့စီးစီးလာမှာပ
bono, a diga tabi mamono, lade, do chimene, a lady over, to no quaqua bido piato mano. Okay, Dinia, Lia, Diga, Chagaro, Dinia, ma, Tayo, ya, we so ne, we be ma, dapo ya, lo ya, no? Dimajano, Dajano, number so go, no? D number so go, ma, through a sponsor, and in a general, ye, de bari, a chomo de bono, jude, dilemma, piaguaro, a ye, jide, no, dama, we lo ya, eh? Get daughter made against you, no, like piano, no? เทอวินเนาะดาลิก็อแท้ผิดเนาะอ่ายูยาวิสงวิปิรยายฉินเนี่ยตังเงินซินโนจนอะไรไอ้นี่เนี่ยเลยยายบ่มีตัวโลจนอ่ะเอาบ่มาติชะลอกฉิ
ma twa bi ma dat pon yai chin ne lu de yoe ya u so wit pi lo yai lo ya de no da li ya chu yin le ba e e le ne a mo o pi twa ba ta kha de dou ka le ya le te te le ye a sa ma chan taw thin ne ya dou chaung lo thin mi ni da pai ka le phit ni da a yan sit sia kaun na no naw pi lo di ma mou di le mya ji chwe tha ya no ဒီမုတ်လေးอ่ะဘာမုတ်လဲဆိုတာတော့ကျွန်တော်မသိဘူးမီးပေးကြည့်မယ်တစ်ချက်တော့ပြောပေးမယ်เนาะอืมစားလို့ကောင်းတယ်အာချွတ်အီးအီးလေးနဲ့အရင်ဝင်ရတာရှိတယ်နောက်တစ်ခုကတော့ကျွန်တော်စားပြီးပြီးဘာလဲဆိုတာတော့ကျွန်တော်မသိလိုက်ဘူးအရင်စားကောင်းလို့ဒါလေးကစွန်းနှွေးမကင်းလို့ပဲစားကောင်းလို့စားပြီးတော့ပြီးခုံသွားတယ် Okay, ခုကတော့ညနေစောင်းနေပြီးငါးနိုင်လောက်ရှိပြီအဲ့လိုဆိုရင်အေးချမ်းချမ်းလေးပေါ့နော်တာရရတယ်ရတိကူကတာရရတယ်ဒီမိုင်းလေးကြည့်အရင်အောင်လာတယ်တကယ်တော့ဘုံရိုက်စီကန်နေရလေးပေါ့နော်ဒါရေကန်လေးတွေရှိတယ်ငါးလေးတွေရှိတယ်တစ်ချက်လောက်ကြည့်ကြည့်ပါဦးအခုလုံးတစ်ခါတည်းပြပြီမယ်နော်တစ်ချက်လောက်လမ်းလျှောက်ပြီးတော့ပြပြီမယ်နော်အမ ဘလောက်လာလဲနေရာလေးကတကယ်တော့အဝေးရနေနေတော့တကယ်လာတယ်ဒီမျိုးရိုက်လိုက်ပြီးဆိုရင်တိတုတ်သမားတွေအတွက်တော့ပိုဖြစ်စင်ပြည်တယ်ဒီမှာ slow motion လေးပေါ့နော်ငောင်းအရှည်ကြီးလေးနဲ့အိုင်ဒီယာပေးလိုက်တဲ့တစ်ခါတည်းငောင်းအရှည်ကြီးလေးနဲ့အဲလဲပြေးတဲ့စတိုင်လိုပေါ့နော်ရိုမန်တစ်ကိုဒီမှာတော်တော်လေးကိုကြည့်လာမှာနော်တေးချပေါက်ကြည့်လာမှာ ဒီနေရာလေးကဓာတ်ပုံရိုက်များတဲ့နေရာလဲပြောနိုင်တယ်เนาะလာတဲ့လူတိုင်းဓာတ်ပုံရိုက်ကြတယ်ကျွန်တော်လက်ဓာတ်ပုံရိုက်ချင်တဲ့စိတ်လေးဖြစ်နေပြီဘာလို့လဲဆိုတော့အခုကစပိန်စီးလိုက်တာလဲတော်တော်များနေပြီစပိန်စီးပြီးတော့မောပြီးတော့လာတဲ့အချိန်မှာဒီနေရာလေးကိုရောက်တဲ့အချိန်မှာဒါဒီကရှုကင်းလေးတွေကြီးဒီမှာညီလေးအေးမြားနေရာကြီးဒီမှာစိတ်လေးချမ်းပါတယ်ညနေခင်းစီးစာလေးကြီးပါအောင်အရင်အောင်လာ
ဒီနေရာလေးကိုမြင်နိုင်တယ်ပေါ့နော်ဘောလီဝုဒ်တဲမှာလည်းမြင်နိုင်တယ်အရန်ကိုလာပါတယ်လာခဲ့ကြပါလာစီချင်းစီနာပြင်းတယ်ပေါ့နော်အရန်လာလို့ပါတခြားလောက်ကြည့်ကြပါဦးနော်ဒီနေရာလေးကခုနကျွန်တော်ပြသွားတဲ့ဒီနေရာလေးနဲ့ခက်ဆင်ဆင်းရှိတယ်နော်သူကအယောင်လေးနဲ့ဒီကုတ်ထားတာလေးကနည်းနည်းလေးပြောင်းသွားတာပဲရှိတယ်ကျွန်တော်တွေကတော့အတူတူပါပဲကျွန်တော်လမ်းလျှောက်ပြီးတော့အရှိမတစ်ချက်ပြပေ
Leo popular shiware, the Chuniario. The two yet, the two the cinema, but not twishing in a dinialio. Dilawabe, a yala, a hope. Laketa, va, dima, a windia, bellia, pibare. Conatano, piadalo, bono, yiri vari, a tomo divari, a modivari, but not treated. Lelo mabiva woo. General di Malare Lucine Nialio, Breda, Poco Vido, Piato, Bima Pipare. Ayo, Pioche, the Agonia, the Cookit, and not in Nialia. Di
ီဗီဒီယိုရိုက်ကူးရခြင်းအကြောင်းကတော့တကယ်လို့အဆင်ပြေလို့ဒီမှာလဲဖို့အဆင်ပြေတဲ့နေရာတနေရာဖြစ်တဲ့အတွက်ကြောင့်စေတနာတသက်နဲ့ပဲရိုက်ကူးပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ပန်းချံလေးတွေကိုလည်းအများကြီးပြပေးပြီးပြီဆိုတော့ဖေအောင်လည်းတစ်ချက်လောက်ဖူးမြော့ကြရအောင်culture ပေါ့နော်အာ similar ရှိတယ် same မဖြစ်ရင်တော့မ similar ရှိတယ်ပေါ့နော်အဲ့တော့တကယ်ဝမ်းသာတယ်တကယ်အားကျတယ်ဒီနေရာလေးကိုဘယင်းပန်းချံလို့လဲခေါ်ကြတယ်နော်ဒီမှာကျတော့လဲလို့လဲရတယ်အပန်းဖြစ်လို့လဲရတယ်ဖျားတွေလည်းဖူးညော့နိုင်တယ်နော်ဟုတ်ကဲ့ဒီမှာဒီလိုပြိုပြက်နေတဲ့ပစ္စည်းတွေတချို့တွေကိုပေါ့နော်သူတို့တွေပြင်လဲပြင်ထားကြတယ်တချို့တွေကမပြင်ဘဲနဲ့ဒီလိုသဘောဆန်ဆန်လေးထားပေးထားတယ်အာကျွန်တော်ဒါမျိုးကျွန်တော်တို့ဒါမျိုးအယုဒ္ဓယာမှာလည်းမြင်နိုင်တယ်ဗောနော်ဒါမျိုးပုံစံလေးတွေအဒီနီယာမှာဖျားတွေရှိလို့လဲအရန်ဟိုဒီနီယာလေးကအေးချမ်းနေတာဖြစ်တယ်ဗောနော်လာကြပါတကယ်ဟိုအေးမြတဲ့ဒီနီယာဖြစ်တယ်အာပရိသတ်တို့လည်းဒီနီယာရောက်ခဲ့တယ်ဆိုရင်တော့ဘန်ကောက်ရောက်တယ်ဆိုရင်တော့ဒီနီယာလေးလာဖို့မမေ့ကြနဲ့နော်ဝါဟိုးတောင်ထိပ်ကိုသွားချင်တာအခုတော့အရန်မောင်နေတဲ့အတွက်ကြောင့်မသွားဖြစ်တော့ဘူးဒီမှာအများကြီးလဲစရာရှိတယ်အခုချိန်ထိကျွန်တော်တို့ရိုက်လို့မပြီးသေးဘူးကျွန်တော်တို့တိတိနဲ့နဲ့ရှိတင်နေဆိုတဲ့နေရာလေးတွေကိုပဲပြပေးထားတာဖြစ်တယ်နော်လက်လက်လေးတွေဒီထက်လာတဲ့နေရာတွေနဲ့အများကြီးရှိသေးတယ်အခုတော့အရန်မိုးချုံနေပြီအဲ့ဒီအချိန်မှာပေါ့နော်